အင်းဝမြို့ကြီးရေကြီးတဲ့အရေနဲ့ပတ်သက်ပြီးဗားမဲဆရာတော်ကြီးကိုဘုရင်မင်းမြတ်ကလာပြီးတော့တိုင်ပင်တော်မူပါလေ။ဒါနဲ့ပဲဗားမဲဆရာတော်ဟာဘာမှမပြောဘဲအတွင်းကန်းနဲ့ဝင်သွားပြီးတော့ပေါ်ရသာရာအင်းချက်ကိုယူလာပါလေ။အဲ့ဒီပေါ်ရသာရာအင်းချက်ကိုဘုရင်ရဲ့လက်သုံးတော်ဓာတ်မှာစီရင်ပြီးဒီစီရင်ထားတဲ့ဓာတ်နဲ့ရေကိုပြစေပါလေ။အဲ့ဒီညမှာပဲရေတွေကျသွားတယ်ဆိုပါလေ။တခါကလည်းမိုးကုတ်ချက်ပြမှဆက်ရောက်လာတဲ့ကြောက်တွေကိုရာဖြတ်လို့ညှိနှိုင်းနေပါလေ။ဗားမဲ့ဆရာတော်ကနန်းတော်ကိုလာရင်းနဲ့ရာဖြတ်လို့ညှိနှိုင်းနေတာကိုတွေ့တော့ဝင်ကြည့်ပါလေ။ကြည့်ရင်းနဲ့သူကပြောလိုက်ပါလေ။ဒါကတော့ဆရာတော်ထံမှာတံပြာတိတချမ်းခန့်ကြောက်နေတလုံးရှိတယ်။မင်းတို့ငါ့အကြောင်းကိုလာပြီးတံမိုးဖြတ်ပေးပါလားလို့မိန့်တော်မူတော့ရာဖြတ်လို့လဲတံပြာတိတချမ်းလောက်ရှိတဲ့ကြောက်နေကြီးဆိုတော့မျက်စိအယောင်လှက်သွားပြီးเจ้าโอ่ချက်ချင်းရောက်လာကြပါလေ။ရောက်တော့ဆရာတော်ဖုရားဆရာတော်ဖုရားရဲ့ကြောက်နေကြီးကိုပြတော်မူပါလို့ရှောက်ထားပါလေ။ဘာမဲ့ဆရာတော်ဟာဘာမှမပြောပါဘူး။ကိုရင်တွေကိုလှမ်းခေါ်လိုက်ပါလေ။ဟေးကိုရင်တာကရတံပြာသည်မရှိဘူးလားဟေ့လို့မေးတော့ကိုရင်ကเจ้าဝင်းထဲမှာအပင်ရှိပါတယ်ဖုရား။အေးတံပြာသည်ခူးခဲစမ်းကွာ။ဒါနဲ့ကိုရင်တာကရဟာတံမြာတိခူးခဲ့ပါလေတံမြာတိရပါပြီဖေဟာအေးထက်ချမ်းချမ်းခဲ့ကွယ်ထက်ချမ်းချမ်းပြီးဆရာတော်ကိုဆက်တာပါလေဆရာတော်ဟာတချမ်းကိုမန်နန်နဲ့စုပ်ပါလေမကြမီမှာပဲယုံသွေးလိုဗရံများဖြစ်လာပါလေဆရာတော်လဝါဖြန့်လိုက်တဲ့အခါတံမြာတိချမ်းဟာဗရံများချမ်းကြီးဖြစ်နေပါလေကဲရာဖြတ်တို့ဈေးဖြတ်ပေတော့လို့ဆိုပါလေရာဖြတ်တို့ကလည်းအဲ့ဒီဗရံများကြီးကိုအမျိုးမျိုးဈေးဖြစ်ပါလေ။နန်းတွင်းမှာတော့ဒီကြောင်မျိုးမရှိပါဘူး။ဒါဟာစစ်ကြောင်မင်းရဲ့ဗရံများယရနာလိုပဲ။တံမိုးဖြတ်ခြင်းကတပည့်တော်တို့မစွမ်းပါလို့ရာဖြတ်တို့ကရှောက်တင်ပါလေ။ရာဖြတ်တို့ဗရံများကိုကြည့်နေပြီးခဏအကြာမှာဆရာတော်ကအဓိပ္ပာယ်ရှိရှိပြောင်းလိုက်ပြီးရေကိုမန်းပြီးတော့ကြောက်ကိုဖြန့်လိုက်ပါလေ။ဗရံများချမ်းဟာတံမြာချမ်းပြန်ဖြစ်သွားပါလေ။ဒီဖြစ်ရကိုရာဖြတ်တို့မြင်တွေ့တော့ဆရာတော်ရဲ့ဝိဇာမရာပညာကိုအံ့ဩချီးမွမ်းမဆုံးဖြစ်ရပါလိမ့်တခါကလည်းဗားမဲ့ဆရာတော်ကြီးဟာရှိန်းစာရာကိုပြောက်ဆေးကိုစီရင်ပြီးတပည့်တယောက်ရဲ့နှစ်ဖူးမှာဆေးကိုလူမင်းအစ်ခရစ်စားတော့ခေါ်ရမှာဝင်ရောက်စားစီဖို့ဆေးလွတ်လိုက်ပါလေတပည့်ဖြစ်သူကလည်းဆရာတော်ဆေးလွတ်တဲ့အတိုင်းပြုလုပ်ပြီးပြန်လာပါလေပြန်ရောက်တော့ဆရာတော်ကအကြောင်းကိုမေးရင်ဆေးထူးဆွမ်းလာပါတယ်ဘသူမှတပည့်တော်ကိုမတွေ့ရပါဘူးရှင်ဘီရင်ကလည်းပွဲတော်ထမင်းဟင်းနဲ့ကုံလွယ်တယ်လို့သာဆိုတယ်ရှင်ဘီရင်လည်းထမင်းမဝတပည့်တော်လည်းထမင်းမဝပါဘူးဖင်ရလို့ရှောက်တင်ဖြစ်ကြပါတယ်တက်ကရ969ခုနှစ်မှာတော့ညောင်ရဲမင်းတရားကြီးနှဲ့ရွာဆန်တော်မူပါတယ်တားတော်ဖြစ်တဲ့အနောက်ဘက်လွန်မင်းတရားနန်းတက်ပါတယ်အနောက်ဘက်လွန်မင်းတရားဟာဗားမဲ့ဆရာတော်ကိုပင့်ပြီးတော့ရှင်ဖင်ရတောင်ငူမြို့ဟာမြို့ပြကျဲတယ်လက်နက်လူသူလည်းများတယ်ဆိုင်ရိတ်ခါဆန်စပါးလဲပေါ်များလာတယ်။နောက်ပြီးတောင်ငူမှာလောကီပညာရှင်ရှင်မုံယိုးဆိုသူလဲရှိတယ်။ဒါကြောင့်တောင်ငူဟာတပည့်တော်ပေါ်မကြိုးမနှော်အခိုင်လုံနေနေတယ်။ဒါကြောင့်တပည့်တော်တောင်ငူကိုအလင်းချီတက်သိမ့်မရရင်ကောင်းမလော။တခြားတနေရာကိုပဲချီရရင်ကောင်းမလားတော့ရှောက်ထားပါလိမ့်။ဘာမဲ့ဆရာတော်ဟာရှင်မုံယိုးဆိုတဲ့နာမည်ကိုကြားတာနဲ့ပြောမိပါတယ်။哦ငါတပည့်ရှင်မုံယိုတောင်ငူမှာတတော်လေးကိုတွင်ကျဲနေပါလားလို့စိတ်ထဲတွေးမိပါတယ်ရှင်မုံယိုရဲ့အကြောင်းကိုဗားမဲ့ဆရာတော်ကောင်းကောင်းသိတာပေါ့သူတပည့်ပဲပဲဒါနဲ့ဗားမဲ့ဆရာတော်ကတခါတော်မင်းကြီးသင်ပြောတဲ့အတိုင်းမှန်ပါပေတယ်ရှင်မုံယိုဟာတကယ်တော်တဲ့ပညာရှင်ပါဒါပေမဲ့သူဟာယရိယာကြီးကိုမတတ်ဘူးယရိယာငယ်လောက်သာတတ်တယ်ချီတက်သိမ့်ပိုက်ရင်အောင်မြင်မှာတော့ဖြစ်တယ်ဒါပေမဲ့အချိန်ကြာမယ်ဒါကြောင့်တေဇာရက်ကဒက်ပင်ရှိရမှာတက်ချတော်မူသင့်တယ်လို့မိန့်တော်မူလိုက်ပါလေအနောက်ဘက်လွန်မီဒီယာတောင်ငူကိုစစ်ချီတဲ့အခါရှင်မုံယိုဟာသူ့ရဲ့ဆရာဖြစ်တဲ့ဗားမဲ့ဆရာတော်ရဲ့တေဇာရက်ကဒက်ပင်ရှိရမှာတက်ချတော်မူသင့်တယ်ဆိုတဲ့နမိတ်စကားကိုကြိုတင်သိတော့မျိုးအနာဝင်းကျင်မှာရှိတဲ့ကဒက်ပင်မှန်သမျှအမျက်မတူပြီးရေကိုချဖြောက်ဖြက်စေပါလေ။အနောက်ဘက်လွန်မင်းလဲတောင်ငူမျိုးကိုရောက်တော့
တောင်ကုန်မြို့တေစားရဲ့ကတက်ပင်ကိုရှာဖွေတာမတွေ့ဒါနဲ့ပြင်ပုံရှိတဲ့နေရာမှာပဲတက်တယ်မယ်လေဆိုပြီးရှင်းလင်းတော့ပြင်ပုံအောက်မှာလူတရက်လောက်ရှိတဲ့ကတက်ပင်ကိုတွေ့ရပါတယ်ဒါကြောင့်ဒီနေရာဟာဘာမဲ့ဆရာတော်မှားလိုက်တဲ့အရက်ဖြစ်နေမယ်ဒါကြောင့်ဒီနေရာမှာပဲငါတက်ချမယ်ဆိုပြီးနန်းဆောက်ဆန်နေပါလေ။သုံးချက်ဒီချိန်ကျတော့ရှင်မုံယူကမဖြစ်သေးဘူးယတရားစင်မဆိုပြီးယတရားပြုတဲ့ကျွဲကောင်းယူနွားကောင်းယူတွေနဲ့လုပ်ပါလေ။အဲဒီကျွဲကောင်းယူနွားကောင်းယူတွေဟာအင်မတန်ကြီးတဲ့ကျွဲတွေနွားကြီးတွေဖြစ်လာပြီးလူသူစင်မြင့်အသွားလာမှန်သမျှလိုက်လံဝှက်ခတ်ပါလေ။တက်ချထားရင်လည်း 4-5 ရက်တခါတက်လန့်နေပါလေ။တက်မတီမငြိမ်ဖြစ်တာကိုဘာမဲ့ဆရာတော်ရှိရအင်းဝကိုမြင်းတီတော်ကိုဆေလွတ်ပြီးအကြောင်းကြားစေလိုက်ပါတယ်အရှင်ဖျားကူမခင်မှာရတော်မှာကိုမြင်းတီတော်တွေဟာအင်းဝမျိုးဘာမဲ့ဆရာတော်ထံရောက်ပြီးဖြစ်ပျက်ပုံကိုရှောက်ထားတော့ဆရာတော်ဟာဘာစကားမှမဆိုပါဘူးအတိတ်မဲ့ပပယသိတွေဆောင်တဲ့တောက်ချကိုဥကောင်းမှာဆိုပြီးအတန်ကြာတော့တောက်ချကိုကောင်းကချိုကြမ်းမြင့်မော်ပြစ်ချပြီးဘာစကားမှမဆိုဘဲစက်တိခံနဲ့ဝင်သွားပါတယ်အတွင်မတကားကိုလည်းပိတ်လိုက်ပါတယ်မြင်းတီတော်တွေဟာဆရာတော်ထွက်ကြွမလာတော့တာကိုသိတာကြောင့်ကျောင်းရှိဥပဇင်ကြီးကိုတပည့်တော်တို့ရာဇဝတ်ကိုဥကောင်းပေါ်တင်ပြီးလာခဲ့ရတယ်နေ့ရက်အချိန်လွန်ရင်တပည့်တော်တို့ရာဇဝတ်တင်ပြီးအသက်ရှင်မှာမဟုတ်ဘူးခုမှပဲပြန်ရပါတော့မယ်လို့ရှောက်ပြီးတောင်းကိုကိုပြန်သွားပါတယ်မြင်းတီတော်တွေဟာတက်ကိုပြန်ရောက်တော့ဒါနဲ့မင်းကြီးကဆရာတော်ဘလို့မိတ်ဆိုတယ်လဲလို့မေးပါတယ်မင်းတီတော်တွေကဆရာတော်ဟာဘာမှမမိတ်ဆိုပါဘူး။ဒါပေမဲ့ထူးဆန်းတဲ့အမူအရာလုပ်ပြပါတဲ့ရှင်မင်းကြီးလို့ရှောက်တင်တော့ဘလို့ထူးဆန်းတဲ့အမူအရာလဲ။တောက်ချာကိုဥကောင်းမှာဆုတ်တယ်။နောက်ပြီးတော့အဲ့ဒီတောက်ချာကိုပြစ်ချပြီးအတွင်ခန်းနဲ့ဝင်သွားပါလေရှင်မင်းကြီးတဲ့။ဘရင်အတွက်စဉ်းစားခံဆိုင်ပါပြီ။တောက်ချာကိုဥကောင်းမှာဆုတ်တယ်။မင်းကြီးလဲတာသနာတော်အရေးဖြစ်လို့ငါဆရာတော်မမိတ်နာဖြစ်မယ်တောက်ချကိုကျမ်းပေါ်ဖြစ်ချတယ်ဒီနမိတ်ကိုထောင်းရင်တော့တောင်ငူမြို့မျက်စောညီတော်ဖရာထီးတော်ကိုခြားရမယ်လို့ဆိုခြင်းဖြစ်နိုင်တယ်ဒီလိုတွေးတော်ဆင်ခြင်းပြီးတော့ဒါနဲ့ပဲတောင်ငူမြို့တည်တည်ကာလာနဲ့တပြိုင်တည်းတည်ထားတဲ့ခုနှစ်ဌာနအဝင်ဖြစ်တဲ့မျက်စောညီတော်ဖရာရဲ့ထီးတော်ကိုခြားစေလို့မိန့်တော်မူလိုက်ပါလေထီးတော်ခြားပြီးတဲ့အခါရှင်မုံကိုစီစဉ်ထားတဲ့ကျွဲကောင်းယူနွားကောင်းယူအလွန်ကြီးမားတဲ့ကျွဲနွားကြီးတွေဟာပျောက်ပျက်ကုန်ပါလေတက်တော်လဲထိတ်ချင်းလန့်ချင်းမရှိတော့ပါဘူးရှင်မုံယူဟာကဲလင်းရွာသားဖြစ်ပြီးယဟန်ဝုတ်ကအညာရက်မှာလောကီပညာအင်းအိုင်ကလဲစေဝါမန္တန်မန္တရားတွေလက်ပတ်ရှာဖွေခဲ့ဘူးပါလေဒါနဲ့ဘာမဲ့ဆရာတော်ဖျားရှိရညောင်ရမ်းကျောင်းကိုရောက်လာပြီးနီးနာလဲခံမှုပါလေဘာမဲ့ဆရာတော်ရဲ့စီမာတပည့်လဲခံမှုပါလေဘာမဲ့ဆရာတော်ဟာပုပ်ပါတောင်ကလနာကဘလူးစီကိုသွားပြီးကြီးပရပိုက်ထဲကထူးဆန်းတဲ့ပညာရည်တွေကိုမေးမြန်းတဲ့အခါမှာလဲရှင်မုံယိုပါဘူးပါလေရှင်မုံယိုဟာအဲ့ဒီကလေးကဘာမဲ့ဆရာတော်ရဲ့အစွမ်းစာကိုရေးမိပါတယ်ရှင်မုံယိုမှာထူးခြားမှုရှိပါတယ်ဘာလဲဆိုတော့ပါမှာဆင်နေခဲ့တဲ့မုံတွင်တစ်ခုပါပါတယ်အပေါက်ပေါ်ဒေါသထွက်ရင်အဲ့ဒီအပေါက်ထဲကနေမုံရည်တွေထွက်ပါတယ်ဒါကြောင့်ရှင်မုံယိုလို့ခေါ်ကြပါတယ်တောင်ငူပြင်းနဲ့ရှင်တော်လဲစစ်မပြုတ်ဝင်တာကြောင့်နောက်ဆုံးအညံ့ခံရပါလေအနောက်ဘက်လွန်မင်းလဲတောင်ငူကိုအောင်းနိုင်ပါတော့တယ်ရှင်မုံယုံလဲအဲ့ဒီကလေးကပျောက်ချင်းမလားပျောက်သွားပါတော့တယ်တခါရရနာပူကအင်းဝမျိုးတော်ကြီးမှာမီးမကြခဏလောင်နေတောကောင်တွေမျိုးတဲကိုမကြခဏဝင်နေလေချမ်းတိုက်တဲ့မိုးသီးထန်တဲ့တိုင်းသူပြည်သားတွေအပြက်စီးအသေးချင်းများတယ်ယောဂဝေဒနာထူပြောတယ်မင်းကြီးဟာဒါနဲ့ပဲမတက်နိုင်တော့ဘာမဲ့ဆရာတော်ကိုပင့်ရှောင်ရပါလေရောရွှေနန်းတော်ကစမြို့လေးပြင်းလေးရဲ့ရက်ကွက်စုတွေမှာဆရာတော်ဟာသဲပုံစည်တီတီထောက်ကိုကွယ်စီတယ်ရွှေနန်းတော်အနီးသဲပုံစည်တီမှာပဋိဆက်သမုတ်ဘက်တရားဒေသနာတော်ကိုရွှေပေလော်မှာရေးထိုးစီပြီးထပ်နာထည့်သွင်းပူဇော်စီပါလိမ့်ရက်ကွက်တွေအတွင်းသဲပုံစည်တီမှာပေပရပိုက်တွေရေးထိုးပြီးထပ်နာစီပါလိမ့်သဲမှာပထဝီတက်20ကိုရီမှတ်ပြီးတင်း20ပြီး20စသဖြင့်စည်တီတီရပါလိမ့်အာဘောတဲ့12ပါးရီမှတ်ပြီးညောင်ရီအိုးပန်းဝန်12လုံးတင်းလှပူဇော်ရပါတယ်တင်စောတဲ့လေးပါကိုရည်မှတ်ပြီးစင်မီလေးကပူဇော်စေပါတယ်။ဝါရောတဲ့6ပါရည်မှတ်ပြီးရက်6စင်ပူဇော်စေပါတယ်။တိုင်းသူပြည်သားတွေဟာဆရာတော်ရဲ့အဲ့ဒီရတရားတွေကြောင့်ဘေးပညာကင်းဝေးကတိုင်းပြည်သားရဝါပြောတယ်လို့ဆိုပါတယ်။ဆရာတော်ဟာဒီလောက်ထိအစီရင်ရတရားအစွမ်းထက်လွန်ပါလေ။ဒါနဲ့ပဲနောက်ဘက်လွန်မင်းကြီးဟာဘာမဲ့ဆရာတော်ကိုနန်းတွင်ပင့်ဆောင်ပြီးအရှင်ဖျား
Pisau ban, tanda ya, nafia, josi ban, chanda, mingala, jadi, pisau sejau. Makaune, peking, we shall shall, rimba, piao piacina, and the atam mihuya. See, be the naro, ba, lu shouta, bali, dane, bame, siarojiha. Kunana, the dago, piao, water, too low. Inbound, gara, bound, and moment, singing, sweeping, chazi, bali, go, go, zero, mubali. Now, the nickel, jar, shrim, mutama, goose, wayoga, pito, de, piao, mia, la, bali. Tane Bame Siarogo Pimpe Shotaro Siaroga E Kunan and Piashin with Jeta Beba, Diego Tai Silo Mindo Mudo. Kunan and Yaso Piashin Yoboro Miago, Nano Uma Trin Tonsido Mubi. She go ye than in a Jeta Pebari, Diego Tain to Bidanigo Tosido. Linga yet in Yoga Wordinari, Pyokin Chandaya Yabari, Tenido Kamaro Minjiha. Bame Siaro Tendune, Logi Pinayas and Pinya Sabidego Chishubare. A boy and Pashu Chimigamian and Media Jiha Siarogo, Longedo Drane, Lundia Chinu Liza Mibare. Taname Legi Yama Pieta Dons on Solo Lunano movie. Tilo Tidego, Mimia Shoutabare. Bame Siarone, Minji Tilurari Mandamiago, Pijagebare. Minji Gamibare. Siaro Logi Pinasura, Belo Yamule. Siaroga. Minji, logi pinyasura, yedia pu shan chan konga, in song yi miao, me long piao yi, so des gaya. A ye quen shi de ka, lumio yan, jansi chin, tu miet sana shi dudo. Nanezo sin jimmy, a chet lago nale juan chin, ato song yan chin. Tali ha nyan ya broga nyan kisapite, di pinya yedigo, loki a pinya, domo loki pinya lo kosan on de. Minji, Minji ga tami bari. Siaro de ti logi pinyari ha. The cho to do ato ya omi mi the cho to do ha. Chengon luben ato bime. La hada pite. Now so at the bati de. Pachong bale. Siaro hapi bale. Logi pinyasura. Ludeshin dana tria kere. Dreamy pianile. Diluz gan nato ya kere. Nato inle. Lokon nigo. Chana te chaswa shana kere. Yage yele. Eli nida and say yoko ba pilo nan kere. Pulo nine bian le pinya the di she kere, dajong yaka thing gongs on yin yubo kayin lale. Tom yo om yindu neba jin pitero minja bari. Minjiga siaro piago tami bari. Siaro piane a cho yet di dadima. Logi pinya, tonga lai sajare, the cho di da choka ladima. Logi pinya bo yongji limia chim a puta, druyare. Ta a bejong bale, siaro ga. ပြန်ဖြစ်ပါတယ်တုတ်တံပဋိကတ်ထွန်းကားတဲ့အရာမှာဓမ္မဘာဝနာများတယ်ဒါနပြုကြတယ်ယဟန်တို့အနေများတယ်ဝိနည်းပဋိကတ်မထွန်းကားတဲ့အရာမှာသီလဒါနနဲ့တယ်ယဟန်တို့လည်းအနေမရှိအဘိဓမ္မာထွန်းကားတဲ့အရာမှာကိုယ်ရဲ့ဖြစ်ပျက်ခြင်းသင်္ခါရတရားနှလုံးသွင်းတာများတယ်ဘာဝနာပွားများတယ်ဒါနသီလများတယ်တုတ်တံတမှုပရိသတ်နဲ့ပြောတယ်တဲ့ဝိနည်းတမှုသီလနဲ့ပြောတယ်တဲ့ တရာတက်ရင်တော့ဖုတ်ဖနဲ့ပြောတယ်တဲ့ဆန်းလင်ကတက်ရင်တော့ကာရဗနာနဲ့ပြောတယ်ပြုတ်ကပြတက်ရင်အွှန်းအကြော့လိလာတဲ့လူရက်လူပေါ်တွေနဲ့ပြောတယ်တဲ့တုတ်တန်တက်ရင်တော့ပရဟိတဆောင်တယ်ဝိနည်းတက်ရင်အထာဟိတဆောင်တယ်ဒါပြင်လောကီဘမှာလည်းပြီးသားရင်ဥစ္စာပြီးစားရင်ပညာဆိုတဲ့ရှေးသူဟောင်းတွေစကားရှိခဲ့တယ်ခုလိုတကားတော့မင်းမျက်လက်ထက်တမ်းပြီးအေဂျင့်တဲ့အချိန်မှာ လောကီပညာကိုလေ့လာလိုက်စားတဲ့သူနေပါကြောင့်တင်မြှောက်ရခြင်းဖြစ်တဲ့မင်းကြီးလို့ဆရာတော်ကဖြစ်ပါလိမ့်။မင်းကြီးကထမင်းပါတယ်။လောကီပညာကခက်ခဲတော့အရာဖြစ်ပါသလားတဲ့။ဒကာတော်မင်းကြီးလောကီပညာရဲ့ဟာခက်တယ်လွယ်တယ်ဆိုလည်းမရှိ။အနက်ကိုအဖြူဖြူကိုအနက်ကြီးကန်းတောင်ကိုပြိုင်းတောင်ပြိုင်းတောင်ကိုကြီးကန်းတောင်လံကတော့လောကရန်အမြန်ကိုအနေအနည်းကိုအမြန်ပြောင်းတိပြောင်းပြန်ကြံစီရတယ်။ ဒီလိုကြံစီရမှာမိမိတို့ဆောင်ရွက်တဲ့ကိစ္စပြီးစီအောင်မြင်ဖို့ဘယ်ရာတွေလိုအပ်တယ်လဲစဉ်းစားအထောက်အထားလွယ်ကူစွာထောက်မြောက်ပြီးကြံစီတိုင်းပေါ့မြောက်လိမ့်မယ်မင်းကြီးဆိုပြီးပြောပါတယ်။ဘာမဲ့ဆရာတော်ဘုရားကြီးပိုင်းဆက်ကိုနောက်နေ့ဒီမှာဆက်လက်တင်ဆက်ပေးပါမယ်။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။